ကိုယ်စားတက်ကလေးတစ်ထောင်သုံးရံရှစ်ဆယ်လေးခုနှစ်ကုသိုလ်လာပြီကျော်ကိုယ့်ရဲ့ခရီးနဲ့2024ခုနှစ်မေလ26ရက်တနင်္လာနေ့ညကျွန်တော်တို့ဒီတန်ကြီးလက်ကိုမြုပ်နေအမြန်လန့်ကုဏမိုင်6ပါးလောက်မှာရှိတယ်ကျွန်တော်အမြင့်ကျောင်းလိုက်တွင်မှာကျောင်းလိုက်ပါတဲ့လုံးနဲ့ဆရာကြီးဆရာလေးများတန်ခါတော်များတရားလိုအထူးကြတဲ့တော်ကောင်းများအားလုံးကို ဒီနေ့ညဓမ္မဒနာတရားအလို့မတ္တဒနာမြင့်ဒီပံအလို့ဖြစ်တရားစကားလေးဗျာဟောပြရင်ကောင်းမလဲဆိုဥစဉ်တို့ပြည့်စုံတဲ့တဲ့မှာပါတယ်မေတ္တာတော့ကလေးအဲ့ဒီမေတ္တာတို့တရားနဲ့မေတ္တာပွားပြီးတော့မေတ္တာထားပြီးတော့တရားကောင်းစီတော့မေတ္တာထားရင်ကြီးပွားကြပါစေလို့ဒီလိုကောင်းစီပေးပြီးတော့တရားဟောကြတာကြရအောင်မေတ္တာတော့ပါဘုဒ္ဓကုတ္တောကောင်းတော်က ဘုဒ္ဓလောတော်ကြောက်ကြတာမေတ္တာတော်မပြီးလို့မေတ္တာတော်မကြီးလို့မေတ္တာတော်ပြီးအောင်ဒီနေ့ပြီးအောင်ပြောပြမေတ္တာထားယူကြီးပွားကြပါစေ တရားကောင်းကြီးတို့တက်ပြီးတော့မေတ္တာတော်ဟောနာပြီးတော့မေတ္တာပူဇာရအောင်နော်တို့မေတ္တာတို့သူဆရာလေးတွေဥစဉ်နေအကုန်လုံးရကြတယ်နော်ဆိုလိုက်ကောင်ပရမတ္ထကောင်ပရမအပိုင်လိုက်ပရိဒန်တမနာမဟိတိဆိုလိုက်ရသာလူဘဝတော်ယခာ ပြိပန်ပြိတန်တမနာမဟိအခြေချတယ်နော်သတ္တဝါဝတ္တယကနေဝတ္တတိတိပိတနံရှံပိစေဝါယဉ်ကြီးစေဝါနုယုံသတ္တရတိတိဝါမတ္တတိတောသူကံသူပရိတ္တောသောသဗ္ဗံကိစေနံပတ္တတိဧဝမတိကုလုပိတံပြိတန်တမနာမဟိဟေဥဒရောကောင်းတို့ဟေဆိုတာခေါ်လိုက်ပါ ဧဥဒရောကောင်းတို့ယတ္တပရိဒတအကျင့်မေတ္တာတော်ပရိဒတော်ဤအနုဘဝတော်အစွမ်းရှင်သောအနုဘောတော်ကြောင့်ရှက္ခန္ဓာများတို့သည်ပိဒနံကြောင့်ပဲပွင့်အာယုံမြုပ်ကိုနေဝတ္တတည်းမပြနိုင်ကြကုန်ရှံပိစေဝယဉ်ညိစေဝအကျင့်မေတ္တာတော်ပရိဒတော်၌သာလျှင်အတ္တတိဟောနိညာမပြခါခတ်သိအတ္တတိတော်ကြည်ရင်မရှိပဲ အနုယုံဇံသောဗန္တလေလေဆွေမြေရောပွားအထုတော်သူသည်ဒုက္ခံချမ်းချမ်းသာသာသူပတိအိဆေယပါပေ၏တုတ်တော်အိပ်ပျော်သည်ရှိသောကိဉ္စီတစုံတစ်ခုသောပန်းပန်းစာအိမေဆုကိုလီနဗ္ဗတတိမြင်မြတ်ရာဧဝမာနေဘုလိုပိတံဤသောအစရှိသောအကျိုးကိုယအာတိတေပြေဆောင်သောတံပရိဒတ်တို့မေတ္တာတော်ပရိဒတ်ကိုမယံငါတို့သည်ပနာမယွကြပါကုန်စု ပရောဂေါလို့တဲ့မေတ္တာတော်ပရိယေအစွမ်းအလုပ်တော်ကြောင့်နတ်များเจ้าမဲ့ဖွယ်အာယုံမျိုးမပြနိုင်ကြဘူးတဲ့ဒီမေတ္တာတော်ပရိတော်ကိုညဉ့်ညံမပြအထက်တလေးလေးဆွေးပြေရောပွားအထုတဲ့သူဟာသူခံချမ်းချမ်းသာသာနဲ့သူပတိပိစေရတယ်ချမ်းချမ်းသာသာအေးရတယ်တုတ်တော်အိပ်ပျော်သည်ရှိတော့ပန်ပန်မကောင်းတဲ့အိမ်မဲ့ကိုဂိမ်းစီတခါတလေမှနတ်ပတ်တတိမမြင်မရရ မကောင်းတဲ့အိမ်မဲ့အိမ်မဲ့ဆိုးတွေနဲ့အမဲ့ဘူးတဲ့။ဧဝမာတိကုလုပိတံဒီလိုခုံလေးအာနိတင်တဲ့အကျိုးတွေနဲ့ပြည့်စုံတဲ့တံပရိဒံအဲ့ဒီမေတ္တာတော်ပရိတော်ကိုမယံငါတို့သည်ပနာမယွကြပါကုန်စု။မေတ္တာပူခြင်းဖြင့်မေတ္တာတို့ယွချင်းဖြင့်မေတ္တာအကျိုးဆက်တမျိုးရတယ်ဆိုတာဒီတော့ဘုတလောတော်ကပြောသေးတယ်နော်။ချမ်းသာအိစေချမ်းသာနိယေတို့အိမ်မဲ့ဆိုးကင်း ဆောင်ရင်းနံမြန်လူသားတို့ချစ်နှလဲချစ်လျက်လက်နဲ့စီမီပြီးပြီတည်းဖြာမျက်နာရှိကြည်တည်ကြည်နှလုံးသည်ဆုံးမတွေ့ဝေတင်းလင်းပြမှာဖြစ်တတ်စွာသည်မေတ္တာအကျိုး၁၁မျိုးဤ
ပိတ္တဂျိုဘယ်မျိုးလဲနော်17မျိုးနော်ချမ်းသာအိစေချမ်းချမ်းသာသာအိစေရမေတ္တာတို့ရွတ်တဲ့လူချမ်းသာအိစေရချမ်းသာလျက်လို့ချမ်းချမ်းသာသာလို့အိမ်မက်ဆိုးကင်းအိမ်မက်ဆိုးကြီးမမေတ္တာဆောင်ခြင်းတဏ္ဍာလက်တရားဆောင်ရှောက်မေတ္တာတို့ရွတ်တဲ့မေတ္တာတို့ရွတ်တဲ့သူမေတ္တာပို့တဲ့သူလက်တရားဆောင်ရှောက်တဲ့လူသားလူချင်းနဲ့လည်းချစ်တဲ့သူသားချင်းချင်းနဲ့မေတ္တာတို့ရွတ်တဲ့သူမေတ္တာနဲ့ဆက်ဆံတဲ့သူမေတ္တာနဲ့နေတဲ့သူလည်းချစ်ခင်လက်တရားလည်းချစ်ခင်တယ်တောင်းတတယောက်ကြည့်ကြည့်ပါလားဒေါသထွက်ပြီးတော့ဟောကြီးဟင်းကျင်တဲ့ဆဲဆိုရဲ့ချမ်းဟင်းတန်းဟင်းရိုင်းဟင်းဆိုင်းဟင်းနဲ့ပြောမယ်ဆိုရင်ဘယ်ချစ်ဖြစ်ဘယ်ဆောင်ရှောက်မေတ္တာနဲ့ကြတော့ဆောင်ရှောက်တာပါလူသားလူချင်းနဲ့လည်းချစ်တယ်လက်နဲ့စင်ပြီးပြီးပြီးတပြားလက်နဲ့ရှိတဲ့သတ္တဝါဆင်းရှိတဲ့သတ္တဝါတွေဟာမနှောက်ရှက်မဖြစ်စည်းနိုင်ဘူးတဲ့ကုလိုကိုလေးတွေရွာပြီးဆိုရင်တောချောင်းနေမှာနေဘက်တို့ကုလိုနေနေမှာပေါ့ငွေတွေထွက်ကင်းတွေထွက်ဘိုးကောင်တွေထွက်နော်အားတွေတို့မိုးတွေတက်ရွာရင်လည်းငရေတက်တယ်ငရေတက်တာတွေ့ဘူးလားတူလားဆက်လားဆက်လားမတွေ့ဘူးရင်နောက်ရကြတဲ့ကျောင်းထဲမှာလမ်းရှာရှာငါးတွေနေတယ်ဒီလမ်းပေါ်တွေအများကြီးဒီပေါ်ကြီးရောက်ငါးတွေတက်တယ်အိုးရှောက်ရှောက်တက်တယ်ငရေတက်တယ်ကောချို့သူဘုံကြီးနဲ့ရောရအဲ့လိုမိုးပြက်လေးကြအဲ့လိုမိုးတွေရွာရင်မွေတွေကြီးတွေထွက်တယ်မွေတွေကြီးတွေထွက်ပြီမယ်စာတင်လိုက်ဒီတန်ခါရီအများကြီးတရင်တော့လဲစာတင်လိုက်ဒီတော့ကြောင်းနေမှာဒီလိုက်ရှင်နေကွင်းလေးတွေဥစဉ်လေးတွေငွေကြိုက်တည်တယ်လို့မချောင်းဘူးတလောက်။ဘာဖြစ်လို့လဲဆိုတော့မေတ္တာတို့ရွ။တရားရှင်မေတ္တာတို့ရောခန္ဓာတို့ရွဖို့ဒီမေတ္တာတို့ရွရင်ခန္ဓာတို့ရွလို့ရှင်။လက်နဲ့ရှိတဲ့တတ္တဝါတွေအစရှိတဲ့တတ္တဝါတွေကကိုယ်မနှောက်ရှက်မဖြစ်စည်းနိုင်ဘူး။ငွေကြိုက်လို့မတည်ဘူး။ကဲကြိုက်လို့မတည်ဘူးလေ။လက်နဲ့ကြောင့်အစိတ်ကြောင့်အနိယမဖြစ်ဘူးလို့ဒီလိုဆိုတကယ်မေတ္တာဆွမ်းပြီးဆိုရင်တကယ်ကောင်းကောင်းတနက်စင်ပြီးပြီးပြီးတပြန်မျက်နှာရှင်ကြည်တဲ့မေတ္တာတို့ရွတ်တဲ့သူမေတ္တာထားတဲ့သူရဲ့မျက်နှာလေးကြည်ကြည်နေတာကိုမျက်နှာလေးတော့ကိုမြန်ကြည့်ပါစိတ်ထဲမှာရာဂကင်းနေတဲ့အချိန်ဒေါသကင်းနေတဲ့အချိန်စိတ်မဆိုးဘူးပေါ့နော်အိတ်တံမစီရမဖြစ်ဘူးမကောင်းတဲ့စိတ်တွေကင်းနေအကင်းနေတဲ့အချိန်တော့မျက်နှာလေးကကြည်နေကိုယ်စီတဲ့သဇုံတရားအလိုမကျဖြစ်သဇုံတရားအလိုမကျဖြစ်မဲ့ဒေါသဖြစ်မဲ့အဲ့ဒီချိန်ဆိုမျက်နှာကြီးရ။ဟိုးကိုမျက်နှာတော့ပုံမှန်အောင်ကြည့်ရ။မျက်နှာရှင်ကြီးမေတ္တာတို့ရွတ်တဲ့လူလည်းမျက်နှာကြီး။တည်ကြည်နှလုံးစိတ်နှလုံးကလည်းတည်ကြည်တယ်။တည်ဆုံးမတွေ့ဘူး။ဒီတဲ့ခါမှလည်းမတွေ့မွေနဲ့တည်ရ။တည်လျင်မြန်မာဖြစ်တတ်စွာသည့်မေတ္တာအကျိုး7မျိုးသည်ဧဝမာတိဝတ္တုပိတံပရိတ္တတမနာမဟိဒီလိုအကျိုး7မျိုးရတဲ့ဒီပရိတ်ကိုအားလို့ရွတ်ကြမယ်ရွတ်မယ်ဆိုတော့အပ္ပယေ3ပါးကရဏိယပတ္တကတိနာယတတတံပရံပိတမစ္ဆတကောသုဇာသုဇာသူဝေသောသတ္တဗုဒ္ဓနန္တိမာနိတန်တုတကောသသုဝရောသသဘာကိသောသတ္တလောကဝုဒ္ဓိတဏိတရိယောဇာတိဘောဇာအပကဘောဟုလေသောနန္ဒုဂိတောဆိုကြည့်ပါအောင်တို့ဘေကရဏိယမတ္တကုသလေနာကရဏိယမတ္တကုသလေနာယသာတတပတံပိတမေသာသဘောဟုသာဓုသုသာဓုဝေသောသတ္တဘုဒ္ဓနာတိမာတိတဏိတုဘောဇာဘုရောသာအပကိသောသာသနာဟုကောတိတဏိတရိယောဇာတိဘောဇာအပကဘောဟုလေသောနန္ဒုဂိတောရပြီရပြီနှစ်ပိုက်ပဲဆက်ပါကရဏိယမတ္တကုသလေနာယတတတံပရံပိတမေသာသကောဥစုဇာသုစုဇာသူဝေသောသတ္တဗုဒ္ဓနာတိမာနိတန်တံဤတဲ့ဤချမ်းသောပတံနိဗ္ဗာန်ကိုအဘိတမေသာအာယုံယူပြီးထွန်းပေါက်မြင်သည်၍ဝိဟရတုကမေနနေခြင်းငါလိုရှိသောအထကုသလေနာအခြင်းမျိုးမျိုးကျိုးစီးပွား၌နေမှသောသူသည်ရှံကရဏိယအခြင်းပြုအပ်မည်တေကသုံးရန်အခြင်းမြတ်သည်အထင်ရှိပါ၏တန်တို့တေကသောယံအခြင်းမြတ်ကိုကရဏိယံပြုကျင့်သင်ပြုကျင့်ထိုက်ပါ၏မြင့်မြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုလွလန်းတောင်းတတဲ့သူဟာတဲ့တေကသောယံအခြင်းမြတ်ခြင်းရမယ်အဲ့ဒီတေကသောယံအခြင်းမြတ်ဘာလဲဆိုရင်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ဒီဒီတေကသောယံအခြင်းမြတ်ကိုကျင့်ရမယ်အဲ့ဒါဆိုရင်မြတ်ဆုံးနိဗ္ဗာန်ချမ်းသာတိုင်ရမယ်လို့ဒီလိုဆိုတယ်နော်
ဲ့အရင်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာတန်အောင်ရဖို့အတွက်ဘာရင်လိုသေးလဲဆိုရင်တစ်ချက်ချင်းပြောတော့15ချက်ကြည့်အောင်လောကီမှာကြီးဝတ်တဲ့ချမ်းသာဖို့အတွက်ကောဩကုရဒါဖြစ်တဲ့မချမ်းသာဘူးချမ်းသာနိဗ္ဗာန်ချမ်းသာတန်အောင်ရဖို့ပေါ့နော်အဲ့လိုမေတ္တာပွားမဲ့သူကြည်ပွားမဲ့သူတိုးတက်မဲ့သူချမ်းသာမဲ့သူကြည်ပွားအောင်လုပ်တဲ့သူတိုးတက်အောင်ချမ်းသာအောင်လုပ်တဲ့သူတရားတို့တည်တူရခြင်းနဲ့ဒီမှာနံပါတ်1ဘာဖြစ်ရမလဲဆိုတကောဥစုစာသို့ဆိုစာတကောစွမ်းနိုင်ရမယ်တကောဆိုတာစွမ်းနိုင်ရမယ်တကောဆိုတာဘာလဲနော်စွမ်းနိုင်ရမယ်နော်စွမ်းနိုင်ရဘာစွမ်းနိုင်ရမလဲအလူလုံးချင်တယ်လုံးချင်တဲ့နေရာရှိရနော်ဒါအလူလုံးတဲ့ရှိတယ်တရားအထုတ်ချင်တယ်အထုတ်နိုင်တဲ့စွမ်းနိုင်ရှိတယ်အထုတ်နိုင်လို့စွမ်းရင်ရှိရမယ်စွမ်းနိုင်ရမယ်အလူလုံးတာတရားအထုတ်စီဝါလုတ်ချင်တယ်စီဝါလုတ်ဖို့အတွက်စွမ်းနိုင်တဲ့သူဖြစ်ရပြတချို့ကမစွမ်းနိုင်ဘူးတချို့အခွင့်ရေးရှိအခွင့်ရေးဆိုတဲ့သကလုံးလေးညမညာကဦးစင်ပြောလိမ့်ပြောတာရှိအခွင့်အရေးတခါတခါကိုကအခွင့်တော်ကြောင့်ကိုကအရေးပါတဲ့သူမဟုတ်ဘူးအဲ့မျိုးလည်းရှိတယ်တခါတခါကိုကအရေးပါတဲ့သူလို့ဖြစ်ပါရဲ့အခွင့်ရမကြုံပြန်တခါတခါကိုကအရေးပါတဲ့သူလည်းမဟုတ်ဘူးအခွင့်ရလည်းကိုမပီးဘူးဒါမျိုးလည်းရှိတယ်ကြည့်ပါဘူးတိုးတက်ဖို့ချမ်းသာဖို့အကုန်လုံးပေါ့နော်ဘယ်ရှိတော့အဖြစ်တခါတခါကို့မှာအခွင့်အရေးလဲကြုံတယ်အရေးရလဲပါတယ်ကိုကိုယ်လည်းအရေးပါတဲ့သူဖြစ်ကို့မှာလည်းအခွင့်ကြုံအဲ့ဒါသိတော့တို့ဒီကြည့်ပါလောကီကြည့်ပါတိုးတက်ချမ်းသာဖို့ပဲဖြစ်ဖြစ်လောကုတ္တရာကြည့်ပါတိုးတက်ချမ်းသာဖို့ပဲဖြစ်ဖြစ်အခွင့်နဲ့အရေးဒီကိုယ့်လက်ထက်မှာအပြည့်ပြည့်စုံနေတယ်အပြည့်ရှိနေတော့ပြည့်စုံနေတော့တဏ္ဍာရလုံးထားလို့ဒီလိုလေးဥစ္စာပြောလိုက်ချင်တယ်နံပါတ်1တကောစွမ်းနိုင်ရမယ်နံပါတ်2ဘာဖြစ်တယ်လဲပါဠိလိုဆိုရင်တကောစွမ်းနိုင်ရမယ်နံပါတ်1ဥစုချုံမှန်နံပါတ်2ကဘာလဲဥစုပါဠိလိုဥစုမြန်မာလိုချုံမှန်ဂျူသားချုံမှန်မှုရှိရအောင်ဂျူသားချုံမှန်မှုမရှိရင်အဆင်မပြေဂျူသားမှုမရှိရင်စစ်မှန်တဲ့ကြီးပွားမှုမရှိဘူးဂျူသားမှုမရှိရင်စစ်မှန်တဲ့တူးတက်မှုဆိုတာမရှိဘူးယူသားမှုမရှိရင်စစ်မှန်တဲ့အောင်မြင်မှုဆိုတာမရှိဘူး။ယူသားပြောင်းမှုမရှိရင်ဘယ်ဟာမှအစ်မမဟုတ်ဘူး။ယူသားမှုမရှိရင်ဘာမှမရှိတော့ဘူး။တောင်းတရားယူသားမှုမရှိရင်ယုံကြည်မှုဆိုတာလည်းမဖြစ်တော့ဘူး။ဥစုယူသားပြောင်းမှန်။သူ့ဥစုအလုံးယုံပြောင်းအောင်ပြောင်းမှန်။သူ့ဥစုဆိုတာအလုံးယုံပြောင်းအောင်တော့နံပါတ်တကောကဆန်းနိုင်တယ်ဥစုဖြောင်းမှမယ်သူ့ဥစုအလွန်ညှိုးသက်ဖြောင်းမှသူ့ဝဆုံးဆိုးဆုံးမှလွန်ရမယ်ကိုတဲ့အတ္တိကကောင်းဝါကြီးတဲ့သူတွေအမိတွေအဖတွေဆရာသမားတွေပြောတဲ့ကောင်းတဲ့အရာဆိုလို့ရှိရင်လိုက်နာတတ်တဲ့ကျင့်သုံးတတ်တဲ့နားထောင်တတ်တဲ့ဆိုးဆုံးမှလွန်တဲ့သူဖြစ်ရမယ်နောက်မုဒုဒုညံပြောင်းပြောင်းရမယ်မုဒုဆိုတာဘာလဲဗျာဒုညံပြောင်းပြောင်းရမယ်စကားပြောရင်လည်းမဒုညံညံဟုတ်နဲ့နေဖို့ပြောတာမဟုတ်ဘူးနော်။နုညံနာတိတ်မွေ့တာမျိုးနော်။နုညံပြောပြောအနာတိမာနိမန်ထောင်လွှားခြင်းလည်းမရှိရဘူး။နောက်တစ်ခုကမန်ထောင်လွှားမှုမရှိရဘူး။မန်ဆိုတာရှိတဲ့ရှိတဲ့ချက်မန်တော့ရှိရမှာမရှိတဲ့မရှိတဲ့ချက်မန်မရှိရဘူး။သောတပန်သက္ကရာကအနာဂံယန္တာဆိုတဲ့အဆင့်၄ဆင့်ပါအနာဂံအထိတူမန်ရှိသေးတယ်မာနရှိသေးတယ်ဒီနေ့တို့ပုရုဇဉ်တွေလို့အလကားနေလျှောက်ပြီးတော့ထောင်းထောင်းထောင်းဖြစ်နေတဲ့မာမာနာမျိုးတော့မဟုတ်ဘူးပေါ့။ငါယဟန္တာဖြစ်အောင်ကြိုးစားမယ်ဆိုတဲ့ဒီလိုမာမာနာဒီလိုမာနာလေးရည်ရည်လေးပဲကြာနေကြ။မာနာလုံးဝမရှိပြန်တော့လေသူကစိတ်ကင်းတဲ့ဟိုယဉ်နံကင်းတဲ့ပန်းလိုပဲဘာမှတမ်းမရှိဘူး။ကြည့်ရတာဆင်းပြေ။မာနာကြီးလုံးမြန်တော့လေအစီပြင်းတဲ့ဆုလို့အဆင်မပြေပြန်။အရှိတရှိတဲ့နေရာတော့မာနာရှိတယ်။မရှိတဲ့နေရာတော့မရှိအပ်ဘူးမရှိတတ်ဘူးလို့ဒီလိုဒါလေးဖတ်ပြီးတော့ဒီလိုသုံးသပ်တယ်အနာတိမာနိမန်ထောင်လောက်မှလည်းမဖြစ်ရဘူးတဲ့ဒီကာလလေးမှာနံပါတ်1တက်ကောစွမ်းနိုင်ရမယ်ဥစုယူသားဖြောင်းမှန်းမယ်သူဟုစုအလွန်ယူသားဖြောင်းမှန်းမယ်သူဝဆိုးဆုံးဆုံးမှလည်းပွားမယ်ဘုဒ္ဓလူညံ့ပြောပြောရမယ်အနာတိမာနိမန်ထောင်လောက်မှလည်းမရှိရဘူးဘယ်နှချက်လဲဘယ်နှချက်လဲ6ချက်နော်နောက်တစ်ခုတော့သန္တုတကောသသုဘရောသအဘကိသောသသလောကဟုတိတဏိတရိယောသနိဘကောသအဘကဘောကုလေသောနန္ဒုဂိတောသန္တုတကောသကြည်တင်ရောင်ရင်လွယ်တဲ့သူဖြစ်ရမယ်ရပိုင်ခွင့်ကျင့်တဲ့
ကိုဒီစကလုံးလေးခဏခဏပြောလို့ဆရာလေးတောင်လွှဲရကောင်းတဲ့ရပိုင်ကွယ်နဲ့ကျင့်နှံ့မယ်မကောင်းတဲ့ရပိုင်ကွယ်နဲ့လည်းကျင့်နှံ့ကောင်းတာဖြစ်နေလို့လည်းစိတ်မတက်နဲ့မကောင်းတာဖြစ်နေလို့လည်းစိတ်မပြတ်ရပိုင်ကွယ်ရပိုင်ကွယ်ဆိုတာရရပိုင်ကွယ်ရသုံးလုံးနဲ့ဒီသုံးလုံးလေးရဲ့အတိတ်ကိုသိတာနဲ့အလုံးစိတ်ချမ်းသာရပိုင်ကွယ်ဆိုတာတချို့ကကောင်းတာမှရပိုင်ကွယ်ထင်တာကောင်းတာမှရပိုင်ကွယ်မဟုတ်မကောင်းတာလည်းရပိုင်ကွယ်ဘုရားမြတ်စွာဘုရားကပြုလုပ်ခဲ့တဲ့အလုပ်ကိစ္စမှာများကံဒီကြီးကောင်းကံလုပ်တော့ကောင်းတဲ့ရပိုင်ကိုရမှာပေါ့မကောင်းတာလုပ်တော့မကောင်းတဲ့ရပိုင်ကိုရမှာပေါ့ဒီရပိုင်ကိုကျင့်နှံတန်လို့တကောစာတင်းတင်းရောင်ရဲ့လိုရပိုင်ကိုကျင့်နှံနောက်သူဘရောစာအတန်မွေးမှုကအတန်မွေးမြူတဲ့အခါမှာလဲလွယ်ကူမှုရှိရမယ်အတန်မွေးမြူလို့လွယ်ကူတဲ့ကိစ္စနဲ့အတန်မွေးဝမ်းကြောင်းပြုပါဒီစကလုံးလေးယူပြီးတော့ဦးဇေတော်ကျေးဇူးတော်ရှင်ဒီတကုဆရာတော်ဆရာကြီးအမိတ်ကိုနဲ့ဘယ်လိုင်းနဲ့ပေါ့မလဲဆိုတာသုံးသန်းပေါ့မဲ့လိုင်းကိုတက်ရှောင်းအဲ့ဒါသူရောစားအတမမှုတက်ကူတာအတမမကောင်းမဲ့နဲ့ဓမ္မဂရိကမလုံးနဲ့လို့အတမမကောင်းမဲ့နဲ့ဆိုတော့မလုံးနဲ့လေရုံမချောမဲ့နဲ့မင်းသားမင်းသမီးမလုံးနဲ့လေရှင်စရာမပြောတတ်ပဲနဲ့ဟာသာအတမမလုံးနဲ့လေစာမရေးတတ်ပဲနဲ့စာရေးစရာမလုံးချင်နဲ့လေလမ်းကျော်သူ့ကိုလမ်းကျော်နေအများကြီးပါနော်လူလောကမှာလည်းတို့အပ်တဲ့သူစီဝါကြီးလမ်းကြောင်းကိုအတမွေးဝမ်းကြောင်းပြုတ်ဖို့လုပ်ကမ်းနေလမ်းကြောင်းအများကြီးကိုနဲ့ဘယ်လမ်းကြောင်းနဲ့ပေါ့မလဲသုံးသက်ပေါ့မလဲလမ်းကိုတက်ရှာမပေါ့မလဲလမ်းကိုသွားရှာဘာမှမဟုတ်ချိန်နေကုန်တာပဲရှိသူဘရောစာသမုမှုလည်းကိုကသူများအတားနဲ့ပေါ့မယ်ကိုကဒါနဲ့ပေါ့ချက်ပေါ့ပေါ့နောက်အဘကိစ္စစာကိစ္စနေရမယ်အဘကိစ္စစာဆိုတာဘာလဲကိစ္စနေကိစ္စများလို့ရင်စဉ်းစားကြည့်ဦးနော်တလောကဥဒိတဲ့နှင်းပြန်ပို့နှင်းလင်းမြမြဖြစ်ဖြစ်လက်လက်ပို့ပေါ်ပါပါရှိရမယ်။တိတ်လေးကံနေတဲ့ဆင်မပြေ။တဏိတရိယောဆိုင်အိန္ဒြေလည်းညီသက်ရမယ်။အိန္ဒြေကမညီမသက်ဆိုတဲ့ဆင်မပြေ။နိဗ္ဗကောဆိုင်ရင့်ကျက်တဲ့အဉ္စဉ္ညာလည်းရှိရမယ်။နိဗ္ဗကောဆိုတာရင့်ကျက်တဲ့အဉ္စဉ္ညာရှိရမယ်။အပကဘောကစံတရရမှုလည်းမရှိရဘူးတဲ့။ကုလေသောနန္ဒုခိတော်အိန္ဒြေနာဒီပုံမှာတွေ့တာမမောဘူးလေအရင်မဖြစ်နဲ့ကြောင်းလာပြီးတော့တရားထိုင်ပြီကြောင်းလာပြီးတော့သီလရှင်ဆင်းမယ်ကြောင်းလာပြီးတော့ယဟန်ဝင်မယ်ဒီတရားကလေးတော့မပွဲနိုင်ဘူးအိန္ဒြေနာဒီလည်းမခွာခြင်းမရှိဘယ်ဒီအလုပ်လုပ်ဖြစ်စီးပွားရေးအားလျော်စွာခီးထွက်ဖြစ်မယ်ပညာရေးအားလျော်စွာခီးထွက်ဖြစ်မယ်ဒီမိသားစုမပွဲနိုင်ဘူးဒီအလုပ်ပဲလုပ်ဖြစ်တနေ့ကျရင်ပြီးခွဲရမှာပဲအင်းတို့အင်းတော်ဘုံမှာတွေ့တာမှန်မှန်မှုအရင်မဖြစ်ရဘူး။စီပွားရေးလူဝင်ကျမ်းမာရေးဆိုတာဆရာပါဆိုကလေးတွေဆိုသင်တန်းသွားတက်ရတာရှိတယ်၊ကျောင်းသွားတက်ရတာရှိတယ်၊စီပွားရေးအားလျော်ဆိုနေထွက်ရတာရှိတယ်၊အရှုပ်ပြပန်းထွက်တာရှိတယ်။မြို့မိသားစုနဲ့အကြောင်းအားလျော်ဆိုခက်တာခက်တာခွဲကြတာ။တနေ့ကျရင်တော့ပြီးခွဲရမှာ။အဲ့ဒီအရာကိုလည်းခံနေရှိအောင်မူရမယ်။အင်းတို့အင်းတော်ဘုံမှာတွေ့တာမှန်မှန်မှုအရင်မဖြစ်နဲ့။ကိုခဏခဏတာရကအဖြစ်ပြောတယ်ကိုတကတရားဒီမှာတရားစကားလာအောင်ဝင်အရင်ခောက်ဆိုရင်သူသမီးလေးလည်းပါတယ်သူ့ရဲ့ဇနီးလည်းပါတယ်ကလေးတွေအရင်လူတွေအကုန်ပါတယ်တစ်ခေါက်ကြတော့သူတငယ်ချင်းနဲ့သူတရားလာဝင်ဝင်နေတရက်ပဲဝင်ပြီးနောက်တစ်ကြောင်ပြန်မလို့ဆိုကိုလာရှာခုမုန်းနေတရက်ပြန်လို့မရဘူးဘာဖြစ်လို့လဲလို့တရားစကားလည်းမပြီးသေးဘူးခုမှဝင်ရင်မရှိသေးတယ်ဆိုတော့ဒီတော့တဲ့အမှန်တိုင်းပြောတာတော့တဲ့ဘုမုန်းမလို့အမှန်တိုင်းပြောတာအင်းကမိမကြံခဲ့လို့တဲ့တတိယဘလို့မှနေလို့မရဘူးပြီးတော့ပြန်လို့မရဘူးခုတညပဲရှိသေးတယ်ပြီးတော့မနေတတ်လို့အဲ့ဒါတရားစကား3ရက်စက္ကန့်တောက်ကြစနေတင်းကလေး3ရက်တည်းဖွင့်သူတရားထက်နေပြီးတော့သူခင်ဗျာပြန်သွားဒါသူကမိသားစုပေါ်မှာထားတဲ့တွေ့တာမှုချစ်ခင်မှုပေါ့လေဒါချစ်တဲ့ရှုတော့ကျင်းတော့ချစ်ခံတဲ့လူပေါ့တော့ကောင်းတယ်လို့သူ့အတွက်တော့ကောင်းတယ်လို့လည်းသိမကောင်းတော့ဘူးကောင်းတယ်လို့လည်းသိမကောင်းဒီတော့ကလေးတော်မခွဲနိုင်လို့ရှိရင်နော်ပညာသင်တော်ဖို့အတွက်ခွဲရမှာရှိတယ်စီးပွားရှာဖို့အတွက်ခွဲရမှာရှိတယ်ကျမကြီးကြောင့်ခွဲရတာမျိုးလည်းကြုံတတ်တယ်နော်တနည်းကြရင်သန္ဓေခင်းကြီးတယောက်နဲ့တယောက်အပြီးခွဲရမှာအဲ့ဒီကာလကျဘယ်ခန္ဓာရင်ရှိဒါကြောင့်ပြန်ရှင်ကုလေတော်ကနာနုကိတော်တဲ့ဤသူဤသားပေါ်မှာတွေ့တာမှန်မမှုအရင်မဖြစ်ရဘူးအချက်ပဲတစ်ချက်ရှိပြီလေ။ဟေး?ကျန်လို့ကြောက်။နံပါတ်1တက်ကောစွမ်းနိုင်ရမယ်။ချိုးတာတော့လက်ရည်ချိုးပြီ။ဥစုဖြောင်းမှန်းမယ်။
ตู้สุอลุโยตาจอมมามุตุลุญญะเปียวๆอ่ะมั้ยอนาติมานิมันทะล้อมหมดแล้วไม่ใช่อ่ะปรมะคารมะเป็นเฉยอ่ะ6เฉยนะนัมเบอร์ขอตันโตตะโกสะจิตติยองเนี่ยเลยเลยพี่อ่ะไม่อยากไปกินเนี่ยนะนัมเบอร์4ตุบรอตะมุหมดแล้ว ก็ดูยีเลยก็ไม่ได้มาเนี่ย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 ก็ดู
ရင်ကြောင့်မဟုတ်လည်းမရှိအောင်ခုလေတော့နန်းလူကြီးတော့အိန္ဒိယအိန္ဒါဘုံမှာတွေ့တော့မှာမဟုတ်ရင်မဖြစ်ဘူးပြတိရှိတယ်14ချက်နော်နောက်တစ်ချက်ကလည်းကာရဏဘတ်5နသကုဒ္ဒမသရိဂိစီယေနဝိညုပရိဥပဝတေယသူကိနောဝံခေပိနောလူသဘာတ္တဘောတုသူကိတ္တတာစွကြည့်ပါဦးတို့ခွေနသကုဒ္ဒနာသကုဒ္ဒမသရိကိစီယေနဝိညုပရိဥပဝတေယသူကိနောဝါခိမေနဟောတုသဗ္ဗတတဘောတုသူကိတတဘိကဝေပရိသန္ဓေဝါစေတံစေတပိတို့ယေနအကျဉ်သောသဘောရှိတဲ့မကောင်းမှုသဇုံတို့ကိုပြုပိတဲ့အတွက်ကြောင့်ပရိသုရဝါဖြစ်တဲ့ဝိညာဉ်ပညာရှိတို့သည်ဥပဝတေယကဲ့ရဲ့ဆွဆွဲကြနေကုန်ရာ၏တာတိတံသူသောပညာရှိတို့ကောင်းနေကဲ့ရဲ့ဝေကောင်းတဲ့ပါပံမကောင်းမှုမျိုးဆိုရင်ခုတ်တံတိတိလေးပဲဖြစ်ဖြစ်ကိဉ္စီနည်းနည်းကလေးပဲဖြစ်ဖြစ်နာအာစရိမလွန်ကျူးနေတဉ္ဇရှိတို့ကောင်းနေကဲ့ရဲ့မကောင်းတဲ့ယံဆိုရင်တဲ့ခုတ်တံခုတ်တံမဆိုင်ကြီးကြီးကခုတ်တံအာစရိကိဉ္စီလို့ဒီလိုပုံဖြတ်ခုတ်တံတိတိလေးခုတ်တံဆိုတာအတိတိလားကြီးတာတိတိလေးနာကိဉ္စီနည်းနည်းကလေးကိဉ္စီဆိုတာနည်းနည်းလေးနာမာစရိနာအာစရိမလုံးနဲ့ပညာရှိတော်ကောင်းလေကဲ့ရတဲ့မကောင်းတဲ့အရာဆင်းတိတိလေးပဲဖြစ်ဖြစ်နည်းနည်းလေးပဲဖြစ်ဖြစ်မလုံးနဲ့တဲ့ပညာရှိတော်ကောင်းလေချီးမွမ်းတဲ့ကောင်းတဲ့အရာဆိုလို့ရှိရင်တတိလေးပဲဖြစ်ဖြစ်နည်းနည်းလေးပဲဖြစ်ဖြစ်လုံးတဲ့လူမိုက်တောင်ချီးမွမ်းဆောင်တဲ့လူကောင်းတယောက်ကဲ့ရကြောင်းလူမိုက်တရားတော်အရာမကအထောင်မကအတော်အသိမကချီးမွမ်းကြတော့ချီးမွမ်းဘယ်တော့ပဲချီးမွမ်းချီးမွမ်းဘာမှဖြစ်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူတို့စိတ်ထဲမှာစိတ်ကောင်းတော့ကောင်းမရှိဘူးပညာရှိတော်ကောင်းတယောက်ပြန်ကဲ့ရဲ့ပြီဆိုသိပ်ပြီးတော့နင့်နာတယ်။နံပါတ်5ချက်ကဆက်တာပညာရှိတော်ကောင်းတွေကဲ့ရဲ့တဲ့မကောင်းမှုနဲ့အရာဆိုရင်တည်တည်လေးပဲဖြစ်ဖြစ်နည်းနည်းလေးပဲဖြစ်ဖြစ်မလုံးနဲ့စုစုပေါင်း15ချက်စုစုပေါင်းမနေချက်နဲ့အဲ့ဒီ15ချက်နဲ့ပြည့်စုံတဲ့အမျိုးသမီးမျိုးသားကြီးပွားတဲ့တုတ်တက်တဲ့ချမ်းသာနော်မေတ္တာဇံပွားမယ်ဆိုရင်လည်းမေတ္တာဇံနဲ့ပြည့်စုံတယ်စီးပွားရေးတုတ်တက်အောင်လုပ်မယ်ဆိုရင်လည်းစီးပွားတုတ်တက်တဲ့ချမ်းသာအောင်လုပ်မယ်ဆိုရင်လည်းချမ်းသာတယ်ကြီးပွားအောင်လုပ်မယ်ဆိုရင်ကြီးပွားတယ်အောင်မြင်အောင်လုပ်မယ်ဆိုရင်လည်းအောင်မြင်တယ်မေတ္တာတုတ်တက်မှလည်းမရရှင်ဟောတာတော်တော်ပြည့်စုံနေပြီနော်တက်ကောဆွမ်းနိုင်ရမယ်ဥစုဟာဗါရတယ်ဥစုဟာဗါရတယ်ချောင်းမန်းရမယ်သူ့ဥစုဟာအလွန်ရိုသားချောင်းမန်းရမယ်သူ့အစိုးဟာဆုဆုံးမလို့ကွာမယ်မုဒုဟာအနာတိမာနိယမန်ထောင်မဖို့မရှိရဘူးတန်တုံတကောစာတင့်တယောင်ရဲ့လိုရမယ်ညပိုင်ခွင့်ချိနဲ့မယ်သူဘရောစာအတက်မှုမှုလည်းကိုရမယ်ဘယ်လိုင်းနဲ့ပေါက်မလဲဆိုတာသုံးတက်ပေါက်မဲ့လိုင်းကိုတက်ရှောင်းအပကိစောစာကိစ္စနေရမယ်ကိစ္စတွေသိညာတယ်တခုကြီးပေါင်းအောင်တွတ်တက်အောင်အလုပ်တခုလုပ်မယ်ဆိုရပါစို့ဟိုးကိစ္စမပြီးနိုင်ဟိုဟာကျန်လို့ဒီဟာကျန်လို့ဟိုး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 ကိစ္စများလို့လည်းဆင်ရှိကိစ္စနေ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 ရမယ်တဲ့တန်လာတော့ဟုတ်ဒီပုတ်ပုတ်ပါပါလှင်းလင်းပြင်းပြင်းဖြစ်ဖြစ်လက်လက်ရှိရမယ်။အရန်လေးကန်နေတဲ့ဆင်ရှိရမယ်။တန်ဒီတရိယောစာရည်သက်တဲ့အနေနဲ့ရှိရမယ်။ဒီဘက်ကရင့်ကျက်တဲ့အဉ္စဉ္ညာရှိရမယ်။စသည်ပါလိမ့်ပါ15ချက်။အဲ့ဒီအချက်ပြည့်စုံပြီးတော့ဘုရားရှင်ကမေတ္တာစပြီးတော့ပို့ပြီ။ဒုက္ခိနောဝါခိမိနောဟောတုသဝတ္တဘောတုဒုက္ခိတ္တံသမန္တနာသဗ္ဗေတ္တာသုံးသက်တဘောအကုန်လုံးရှင်းရှင်းသမျှတတဝအနန္တမန္တမြတ်တို့သည်
ทุกขิโนวะกุจฉันตัญญะเนี่ยปิสงญาคงติหุโลหุโลก้องสอมะตินจิตตมุนัยญาวาสิคงตะติตัมมะตะตะตะเมตะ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 วะกงโลจิตะญาตะตะวะอนันตะมะตะญาโตติทุกขิตัตตะสิจฉันตัญญะเนี่ยปิสงญาคงติหุโลหุโลก้องสอมะตินจิตตมุนัยญาวาสิคงตะติตัมมะตะตะตะเมตะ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 วะกงโลจิตะญาตะตะวะอนันตะมะตะญาโตติ ခင်မီနောတွင်ရပြင်ရဤတတ္တမရှိပဂရိပြင်ရခြင်းသောညီချင်းရင်းနှင့်ပြည့်စုံကြကုန်သည်ဟောတော်ဘုံတို့ထောင်းစွာမသွေးဖြစ်တော်မူနေကြပါစေကောင်းတည်းသုခိနောကခင်မီနောတွေ့လားတွေ့လားသုခိနောဆိုတာကိုချမ်းသာတာသုခိနောဆိုတာဘာလဲ တပ္ပတ္တတာတပ္ပိတ္တတာ30ဘုံမှာရှိတဲ့တတ္တဝါတွေအားလုံးအားလုံးဟို30ဘုံအကုန်လုံးပါတယ်နော်တဲ့အောက်အဘုံအကုန်လုံး30ဘုံရှိတဲ့တတ္တဝါတွေအကုန်လုံးသူခိနောကိုချမ်းသာကြပါစေကိုနဲ့မတဲတဲ့ဟိုဘက်အရင်ကုလုကြီးအလို့အဲ့ဒါတော့မဖြစ်စေနဲ့နော်ဇာတိကံဆရာတရားဟောတာလေအရှိခုနှစ်အိမ်ကျမ်းပါပါစေအနောက်ခုနှစ်အိမ်ကျမ်းပါပါစေအနောက်ခုနှစ်အိမ်ထဲမှာကုလုကြီးအိမ်သူနဲ့မတဲတဲ
ဆိုတဲ့ဓမ္မအကုန်လုံးပါပြီဒါနော်တပ္ပတ္တရတပ္ပိတ္တရ32ဘုံအကုန်လုံးရှိသမျှတတဝအနန္တမန္တမတုတိဒုက္ခိနောဝကုချမ်းသာခြင်းဖြင့်ပြေဆောင်ရကုန်သည်ဟွန်တုဟွန်တုကောင်းစွာပသိဖြစ်တော်မူနိုင်ကြပါစေကုန်တည်းဟွန်တုနဲ့ဘုံတို့တွဲတာဒုက္ခိနောကခင်ပြီးတော့ပြီးတော့ဟွန်တုနောပြီးတော့တပ္ပတ္တရပြီးတော့ဘုံတို့အဲ့ဒီဟွန်တုနဲ့ဘုံတို့ကိုတွဲပြီးတော့အနက်ပေးတာနော်သဗ္ဗန္တနာသဗ္ဗေတ္တာ32ဘုံကုန်လို့ရှိသည်မြတ်တော်အနန္တမန္တမြတ်တို့သည်ဒုက္ခိနောဝကုချမ်းသာခြင်းဖြင့်ပြေဆုံးရကုန်သည်ဟွန်တော်ဟွန်တော်ကောင်းစွာမသိဖြစ်တော်မူနိုင်ကြပါစေကုန်သည်ဒုက္ခိနောဆိုတာကုချမ်းသာတာနော်သဗ္ဗန္တနာသဗ္ဗေတ္တာ32ဘုံကုန်လို့ရှိသည်မြတ်တော်အနန္တမန္တမြတ်တို့သည်ဒုက္ခိတ္တာစိတ်ချမ်းသာခြင်းဖြင့်ပြေဆုံးရကုန်သည်ဟွန်တော်ဟွန်တော်ကောင်းစွာမသိဖြစ်တော်မူနိုင်ကြပါစေကုန်သည်ဒုက္ခိနောဆိုတာကကိုချမ်းသာတာဒုက္ခိနောကဘာချမ်းသာတာဒုက္ခိတ္တတာကြတော့စိတ်ချမ်းသာတာ32ဘုံရှိတဲ့တတ္တဝါတွေဒုက္ခိနောကိုချမ်းသာကြပါစီဒုက္ခိတ္တတာစိတ်ချမ်းသာကြပါစီသဗ္ဗတ္တသဗ္ဗေတ္တ32ဘုံကုန်လို့ရှိတဲ့မြတ်တတ္တဝါအနန္တမန္တမတို့တိခိမိနောတွင်ယံပြညာဤလက်တံမရှိပဂတိပြညာကင်းငိသောရင်ချမ်းရင်းနဲ့ပြည်စုံရကုန်သည်ဟွန်တော်ဟွန်တို့ကောင်းစွာမသိဖြစ်တော်မူနိုင်ကြပါစေကုန်သည်ခေမီတော်ကြတာအတွင်းမောင်အပြင်မောင်ဘယ်ဘေးရန်မှမရှိဘဲနဲ့ကိုရောစိတ်ပါရင်ချမ်းကြပါစီလို့ဒီလိုအတိပ္ပယ်ရနော်အဲ့ဒီစကလုံးလေးကိုယူပြီးတော့မြန်မာလိုဘာသာပြန်တော့မြန်မာလိုမေတ္တာဖို့ဆိုကြည့်လိုက်ဘုံ31ဖြစ်ဖြစ်များစွာတတဝါစံတကုစိတ်ပြပါစီပြယာဝိဟိပါစီပြယာဝိဟိပါဘုံ31ဖြစ်ဖြစ်များစွာတတဝါချမ်းသာကိုစိတ်ပြပါစီချမ်းသာကိုစိတ်ပြပါစီပြယာဝိဟိပါစီပြယာဝိဟိပါစီကဲအားရပါရပို့ကြည့်စမ်းပါဦးဆိုလိုက်ဘုံ31မြန်လိုက်မှဆိုတော့မှပဲရတယ်ဆန္ဒကိုစိတ်မြဲပါစေဆန္ဒကိုစိတ်ပြည့်ပါစေရတယ်နော်တရားဝိညာဉ်ဝိပြပါစေခေနောက်တော့သွားဒီဂျဲဝီတို့ဂျဲဆန်တို့သူကနံပါတ်7လောက်ထိပဲဆိုတော့တင်ပို့ထားတာဆိုတော့90 71 72ကိုပြီးအောင်သူတို့တွေဒီမှာတချို့အဟောင်းလေးတွေအတက်ကလေးတွေကြံလို့အဲ့ဒါဒါလေးကိုအဓိကပြောမလို့ခုမှနားတော်မူတဲ့သူကြတော့ရှင်းရမသိပါဆိုလို့ရှင်းရပြန်ပြောတာနဲ့ရှင်းရမလဲကြာကြာနော်ကေကရဏနံပါတ်6ပါဇီကေစီဘာနာဝုဒတိတတဝံဓမ္မရဝနဝံတိတံဒီကဝါယောမန္တံမိတိမာရတကအနုကထူလံဒိဋ္ဌဝါယောအဋ္ဌိတယောတုရေဝတံဒီအဝိတုရေဘူတဝံဝေဒီဝသဘာတတဘောတုသုခိတတဆိုကြည့်ပါအောင်ပါဠိမှာဇီကေစီကဝါယဝမန္တမိစီမာရတ
အမှန်ရထားနော်အာနဝဒေတံကျွမ်းမြောင်းသောလုံးဆောင်ကုန်သောယေတနာဝအခြင်းကြောက်တထိုင်လန့်တသောဘုရုဇေတေကတုတိလကောင်ယေထဝရဝအခြင်းမကြောက်တမထိတ်မလန့်တဲ့တိတံခိုင်းမြဲတဲ့ရန္တာတုတိလကောင်ရှိတိကဝအခြင်းခန္ဓာကိုရှင်လျောသောတတဝါတို့သည်၎င်းယေမန်တဝါအခြင်းခန္ဓာကိုကြီးမားသောတတဝါတို့သည်၎င်းရှင်မိသိမဝါအခြင်းမတို့မရှင်မကြီးမငယ်အရေအလန်စားတတဝါတို့သည်၎င်းရှင်ရတ္တကဝအခြင်းပူပွားနေတို့ခန္ဓာကိုရှင်သောတတဝါတို့သည်၎င်းရှင်ဒုက္ခဝါယင်းတင်းငယ်မုံမွားသောတတဝါတို့သည်၎င်းရှင်ထူလာဝအခြင်းဝိုင်းဆက်ဆူပြို့သောတတဝါတို့သည်၎င်းရှိဒိဋ္ဌဝါအခြင်းမြင်မှုသောသတ္တဝါတို့သည်၎င်းယေအဒိဋ္ဌဝါအခြင်းမမြင်မှုသောသတ္တဝါတို့သည်၎င်းရှိတွေဝတ္တံတိအခြင်းအဝိယနိုင်သောသတ္တဝါတို့သည်၎င်းရှိအဝိတုရေဝတ္တံတိအခြင်းအနိယနိုင်သောသတ္တဝါတို့သည်၎င်းရှိဘုဒ္ဓဝါအခြင်းနောင်မဖြစ်ရဖြစ်ပြီးသောပြည့်ကြသောယန္တာတို့သည်၎င်းရှိသံဝေဒီဝါအခြင်းနောင်ပြည့်ရမည်ဘောတ္တကိုရှာအခြင်းပုရုဇေတေကတို့သည်၎င်းရှိကေခြင်းလုံးဆုံးကုန်သောပါဏဝုဒ္ဓတတဝါတို့သည်အထိရှိကြပါ၏ကုန်၏ဤမိသမ္မာတတံဤလုံးဆုံးကုန်သောတတဝါတို့သည်၎င်းဒုက္ခိတတံချမ်းသာဤမြတ်ကိုယ်စိတ်တစ်ပါးရှိကြကုန်သည်ဟောတို့ဘုံတို့ဖြစ်ကြပါစေကုန်တည်းဒါအနှစ်ပြပြနော်မြန်မာလိုမေတ္တာပို့ပါရှိကေစီပါဏဝုဒ္ဓတိအလုံးစုံသောတတဝါတွေဟာတဲ့တတဝါထာဝရဝါတတဝါထာဝရဝါကြောက်တတ်တဲ့ပုရုဇေတိသိက္ခာတွေကြောက်တတ်တယ်တို့နာမှလည်းကြောက်တယ်ခန္ဓာကိုယ်နာမှကြောက်လည်းကြောက်အ ਨੇ ဆုံးနေထိုင်ရင်တရေကြောက်ရတာနဲ့ပြီးပြက်မှကြောက်ရတာနဲ့ပူမှကြောက်ရတာနဲ့အိုက်တာကြောက်ရတာပုရုဇေတိကြောက်တယ်နော်ပုရုဇေတိကြောက်ရဟန္တာကြောက်ဘာမှကြောက်ဘူးတရားမှလည်းကြောက်ဥပမာလည်းနာမှလည်းဘာမှကြောက်ဘူးတို့ပုရုဇေတိဥပမာနာမှတရားမှကြောက်အနည်းဆုံးကြောက်စရာမရှိထိုင်ပြီးတော့လန့်နော်ဒါမျိုးဖြစ်တယ်နော်ပုထုဇဉ်ပုံစံပုံစံအဲ့ဒါမကြောက်ချင်ရင်အဲ့ဒါရဟန္တာဖြစ်အောင်ကြည့်ဒီတိုင်းမကြောက်တတ်တဲ့ဒီပိုင်းအဲ့ဒါရဟန္တာဖြစ်အောင်ကြည့်ရဟန္တာမင်းတို့တော်တော်ဗန္ဓကရာကလောက်ဆိုရင်တော့တော်ဟုတ်ပါမှာကြောက်တတ်ကြောက်တတ်တဲ့ပုထုဇဉ်တိခ္ခာတွေမကြောက်တတ်တဲ့ရဟန္တာပုဂ္ဂိုလ်တွေအဲ့ဒါကိုနောက်ဆုံးစာပိုက်သွားတွေ့လိုက်တော့သဗ္ဗတ္တရာပုဂ္ဂိုလ်ဒုက္ခိတ္တချမ်းသာရင်းမြကိုစိတ်နှပါရှိကြပါလိမ့်ဖြစ်ကြပါစေတဲ့ကိုစိတ်နှပါချမ်းသာချမ်းသာကြပါစေပါနော်။တောင်းမင်းကုန်ဒီကဆရာဆရာကြီးကတတဝါထာဝရဝကြောက်တတ်မကြောက်တတ်နှစ်ရများစွာသတ္တဝါချမ်းသာကိုစိတ်မြဲပါစေ။ဥပယံပေကင်းစီဝင်ငြိမ်းကြပါစေဒီလိုပါတာပြန်ထားတယ်နော်။ကဲအဲ့ဒါဆိုတော့ညီမလို့မေတ္တာပို့အောင်ဆိုလိုက်ကြောက်တတ်မကြောက်တတ်နှစ်ရများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ ဥပယံပိ ခင်စင်ဝိ ရည်ရည်ကြပါစေ ဆုလိုက်ကြောက်တတ်အကြောင်းတတ်ဉာဏ်ညာစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ ဥပယံပိ ခင်စင်ဝိ ရည်ရည်ကြပါစေနောက်တတဝါထာဝရဝနဝတိတံဒီကဝါယေဝမန္တာဒီကဆိုတာရှိတာရှိတဲ့တတဝါတွေရဲ့တူတဲ့တတဝါတွေရဲ့အလေအနက်ဖြစ်တဲ့တတဝါတွေပါနော်ရှိတူမစ္စည်းမှာဆိုအလေလာနော်ရှိတူအလတ်သုံးရခန္ဓာတတဝါရပြီနော်ဒါလို့ဆိုလိုက်အလုံးရှိတူအလတ်ဥပယံပိခင်စင်ဝိဉ္ဇဉ်ကြပါစီဒီကဝါယဝမန္တပိစီမရတကဒုက္ခထူလမဟန္တာဆိုတာကြီးတာပိစီမဆိုတာအလယ်လက်ရတကဆိုတာငယ်တာပူတာတူတာနော်အဲ့ဒါကြတော့ကြီးငယ်အလက်ကြီးတဲ့သူတွေငယ်တဲ့သူတွေလည်းဖြစ်တဲ့သူကြီးငယ်အလက်သုံးရန်ခန္ဓာတတဝါချမ်းသာကိုယ်စိတ်ရဲ့ပါစေဆိုလိုက်ကြီးငယ်အလတ်ကြီးငယ်အလတ်သုံးရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်ရဲ့ပါစေဥပယံပိခင်စင်ဝေညေကြပါစေဒီကဝယောမန္တမိမရတကအနုကထလအနုကထလစာဆူတဲ့သူကြုံတဲ့သူလည်လည်ဖြစ်တဲ့
ထူလာဆိုတာဆူတာကြုံတာဘာကြီးတွေရွှဲဆူတာဆူတာပြောတာဆူတာဆိုတာကြီးတာနော်ခန္ဓာကိုယ်ကြီးမှလည်းဝါတယ်တကယ်တည်းအနုကဆိုတာတေးတာကြုံတေးတာပြီးစီမှဆိုတာအလယ်လက်အဲ့ဒါကြတော့ဆူကြုံအလက်သုံးရခန္ဓာတတဝါဒီလိုမေတ္တာပို့တာနော်ဆူလိုက်ဆူကြုံအလက်အတိတ်တဝါယောအတိတ်တဒိဋ္ဌဝါယောမြင်မှုတဲ့တတ္တဝါအတိတ်တမမြင်မှုတဲ့တတ္တဝါမြင်ရတဲ့တတ္တဝါမမြင်တဲ့တတ္တဝါအဲ့ဒါကိုမြင်အံ့မမြင်အံ့အယံ့များစွာဆိုလိုက်မြင်အံ့မမြင်အံ့အယံ့များစွာတတ္တဝါချမ်းသာကိုစိတ်ရပါစေဥပယံပိကိစ္စဝေမြင်ရကြပါစေชีวะดุริวะตัตติอวิดุริดุริสระอวิมานีราอวิดุริสระอนีมานีราวิปิณีติณตรีญาสวาตัตตวะฉันตะโกสิทธิ์เยบาสิอุปยัมปิกิสินวิญญีจะบาสิสุไลวิณีณีติဒိဋ္ဌဝါယောအဋ္ဌဒယောဒုရေဝတ္တန်ယဝိတုရေဘူတဝံသံဝေတိဝသဗ္ဗတ္တဘောတုတုကိတ္တံဘူတဝံသံဝေတိဝဆိုတာဘဝဇ္ဇဆုံးသွားတဲ့ယန္တာပုဂ္ဂိုလ်တွေဘဝဇ္ဇမဆုံးကြသေးတဲ့တုလို့ဘုရင်ပုဂ္ဂိုလ်တွေအဲ့ဒါဘဝဇ္ဇဆုံးမဆုံးပြစွာတတဝါချမ်းသာကိုစိတ်ရပါစေဆိုလိုက်ဘဝဇ္ဇဆုံးမဆုံးပြစွာတတဝါချမ်းသာကိုစိတ်ရပါစေ ဥပယံပိကိစ္စဝေကြည်ကြပါစေ သဗ္ဗတ္တဘုလူဒုက္ခတ္တဆိုတာအဲ့ဒီတ္တဝါတွေအားလုံးဥပယံပိကိစ္စဝေကြည်ကြပါစေနော်နောက်တစ်ခါတော့နာပရောပရဏိကုဝိဒါနာတိမညေတကတ္တစီနာကင်စီဇာရောတရံမိဂံတညာညမညတဒုက္ခမိစီယဆိုလိုက်ကောင်းနာပရောပရဏိနာဘရောပရဏိကောဝိဒါနာတိပိညေတကတ္တစီနာကင်စီပရောတဘောသောသူအချမ်းသူတိပရဏတဘောသောသူအချမ်းသူကိုကတ္တစီတစုံတကူသောအရ၌ပင်ရမှာမဆိုကင်စီတစုံတယောက်သောသူကတစုံတယောက်သောသူကိုနာနီကုပိထအချင်းချင်းလက်ပံလိုခြင်းအမြင်မရှိကြပါစေကုန်တည်းနာနီပုဂ္ဂိုလ်ကိုပိထဆိုတာအချင်းချင်းမလက်ပံကြပါစေနဲ့အချင်းချင်းမမဖြစ်ကြပါစေနဲ့လက်ပတ်ကြတာညာကြတာလိန်ကြနော်အဲ့ဒါကိုကျေးဇူးတော်ရှင်မင်းကုန်တိပိဋကဆရာတော်ဘုရားကြီးကဖာသာပြန်ထားတာလေလက်ပတ်လို့ခြင်းချင်းချင်းဖြစ်ရှင်းကြပါစေနှစ်ခေါက်ဆိုလက်ပတ်လို့ခြင်းချင်းချင်းဖြစ်ရှင်းကြပါစေလက်ပတ်လို့ခြင်းချင်းချင်းဖြစ်ရှင်းကြပါစေနာဘရောပရတိကောဝေဒနာတိမညေနာကတ္တစေနာကေစီပရဏဘောသောသူချမ်းသူတိပရဏဘောသောသူချမ်းသူကိုကတ္တစီတစုံတကုံသောအရ၌ပေရမှာမဆိုကင်စီတစုံတယောက်သောသူကတစုံတယောက်သောသူကိုနာတိမိညေတံမန်းထောင်သည်မူမထီနှင့်ပြုပြီးတော့အထင်ပြီးခြင်းအချင်းချင်းလျှင်မရှိကြပါစေကုန်တည်းနာတိမိညေထကြတော့အထင်မသေးကြပါစေနဲ့တရားနဲ့တရားနာတိမိညေထပါတယ်နဲ့အထင်မသေးကြပါစေနဲ့အဲ့ဒါကိုမြမလို့ပါတာပြန်တော့ချင်းသေးချင်းချင်းချင်းကိရှင်းကြပါစေဆိုလိုက်နှောက်ပေါ့ချင်းသေးချင်းချင်းကိရှင်းကြပါစေအချင်းသေးချင်းချင်းကိရှင်းကြပါစေနာဘရောပရဏိကောဝေဒနာတိမိညေနာကတ္တစေနာကိစီပရောနဝသောသူချမ်းသူတိပရဏဝသောသူချမ်းသူကိုကတ္တစေတစုံတကုံသောအရ၌ပေရမှာမဆူကတ္တစီပဲနာမှာကတ္တစီဆိုရပါလိမ့်မယ်နာတိပိဋကတ်ကတ္တစီလေအဲ့ကတ္တစီတော့ကင်းစီကြတော့ကောင်းပါကင်းစီပါတယ်အဲ့ဒါလေးကတော့ဘုရားဆုံးတော့မှမတည်ဘူးဖြစ်နေမှာဆက်ပါ
ပရောဆိုတာနာပရောနာနာငယ်ရှိရပရောပရံအဲ့နောက်ကပရံပေါ့လူတန်နဲ့ဆိုနာမယောပြေပေါ့ဘုန်းကြီးတန်နဲ့ကျတော့နာပရောပရံပရောတဘာသောသူချမ်းသူဒီပရံတဘာသောသူချမ်းသူကိုကတစေတစုံတကုသောအညာနိုင်ပေရမှာမစုံကိဉ္စီတစုံတယောက်သောသူကတစုံတယောက်သောသူကိုပြာရောတနာပြာရောတနာယကိုနှုံတစ်ပါးတို့ဖြင့်ထိပါခြင်းနှိမ့်ဆက်ခြင်းအမြင်မရှိကြပါစေတတိပြာရောတနာဆိုတာနှိမ့်ဆက်တာပြာရောတနာဆိုတာဗါရနေအဲ့ဒါမြန်မာလိုဘာသာပြန်တော့နှိမ့်ဆက်လို့ခြင်းအချင်းချင်းကင်းရှင်းကြပါစေဆိုလိုက်တာကောင်းပရောတဘာသောသူချမ်းသူတိပရံတဘာသောသူချမ်းသူကိုကတစေတစုံတကုသောအရာ၌ပင်ရမမစုံကိဉ္စီတစုံတယောက်သောသူကတစုံတယောက်သောသူကိုပဋိကတိညာပဋိကတိညာယအမျက်တွင်ချင်းအမြင်မရှိကြပါစေကောင်းတတိเจ้าနဲ့တယောက်စိတ်မဆိုးကြပါစေနဲ့အမျက်မထွက်ကြပါစေနဲ့အဲ့ဒါကိုမြတ်မလို့ဘာသာပြန်တော့အမျက်တွင်ချင်းအချင်းချင်းကင်းရှင်းကြပါစေဆိုလိုက်တာကောင်းနောက်ဆုံးဟာဉာဏ်မဉ္ဇတာဒုက္ခမိစ္ဆယဖတ်ကြည့်ပါဗျာ။ဉာဏ်မဉ္ဇတာဒုက္ခမိစ္ဆယ။အဲ့ဒါကိုပါဠိလိုတရဏိယပုတ်ပြမယ်ဆိုနာဉာဏ်မဉ္ဇတာဒုက္ခမိစ္ဆယ။ဉာဏ်မဉ္ဇတာဒုက္ခမိစ္ဆယကိုနာဉာဏ်မဉ္ဇတာဒုက္ခမိစ္ဆယ။ဉာဏ်မဉ္ဇတာဆိုတာချင်းချင်းပြောဉာဏ်မဉ္ဇမိစ္ဆယောအချင်းချင်းဒုက္ခဆိုတာဆင်းရဲကိုဆင်းရဲမှုစိတ်ဆင်းမှုအိတ်ဆင်းရဲဆိုတာအလိုရှိတာရှိရနားနဲ့တွေ့လိုက်တော့အလိုမရှိတော့အချင်းချင်းကိုဆင်းတစ်ပါးဆင်းရဲမှုပြင်းမှမှုတွေကိုအလိုမရှိကြပါစေနဲ့ဒိဗေနိညာမိညာတာဒုက္ခမိစ္ဆယနာညာမိညာတာဒုက္ခအိတ်ဆင်းရဲပရောတဘာသောသူအချင်းသူတိပရံတဘာသောသူအချင်းသူကိုကတ္တစီတစုံတစ်ခုသောအရာ၌ပေရမှာမစုံကိဉ္စီတစုံတယောက်သောသူကတစုံတယောက်သောသူကိုအညာမညာတာချင်းချင်းတယောက်ဒီတယောက်ကဒုက္ခကိုစိတ်တပါစီရင်မှုပြန်မှမှုတွေကိုနာဣစီယဘေတော်များမှအလိုမရှိကြပါစေကုန်တတိတောင်းမြမလိုပါတာပြန်တော့စီရင်လိုရင်ချင်းချင်းကိရှိကြပါစေဆိုတဲ့စကားအဲ့နဘကုသွားမယ်မန္တယန္တနိယဗုဒ္ဓမာယုတာဧကဗုဒ္ဓမနုရကေယောပိသဗ္ဗပုရိသမနတံဘဝေအပရိမာဏံဆိုကြည့်ပါဦးမန္တယန္တမန္တယန္တနိယဗုဒ္ဓမာယုတာဧကဗုဒ္ဓမနုရကေဧဝေပိသဗ္ဗတိသူမနတံဘဝေအပရိမာဏံမန္တယန္တနိယဗုဒ္ဓမာယုတာဧကဗုဒ္ဓမနုရကေယောပိသဗ္ဗပုရိသမနတံဘဝေအပရိမာဏံမာတဝိသီမိခင်ကျေးဇူးရှင်သည်နိယံပုတ္တံမိမိယင်းနှင့်သာယင်းဖြစ်သောဧကဗုဒ္ဓတုလည်းသောတာကိုအာယုတာမိမိအသက်ဖြင့်တော်ပင်အနုရခိယထာအစဉ်မကွာကွဲကံဆောင်းလျှောက်သူတကယ်သောအမေယသားလေးတယောက်မွေးထားတယ်ဒီသားလေးတယောက်ကိုဒီအမေယမွေးထားရင်ဒီသားလေးတယောက်ကိုမိမိအသက်နဲ့ရင်းပြီးတော့အစဉ်မကွာမွေးခဲ့တယ်မိမိတဲ့နဲ့ရင်းပြီးတော့အစင်မကွာဆောင်းလျှောက်တယ်ဒီတိုင်းပဲတဲ့ဧဝပိဣတုလေသဘာဝဘုရေသူအလုံးစုံသောတတဝါတို့၌အပရိမာဏအတိုင်းတာပမာဏမရှိသောမာနတံမေတ္တာစိတ်ကိုပါဝင်အခြင်းရေကာကာပွားများရာ၏အမိကတူတဲ့သောသားလေးကိုဆောင်းလျှောက်တယ်လို့တဲ့ချစ်တယ်လို့တဲ့ဒီမေတ္တာစိတ်ကိုဆောင်းလျှောက်ကြအဲ့ဒါပွားခိုင်းတာနော်မေတ္တာပွားခြင်းဖြင့်အကျိုးအလဲ17မျိုးစောစောပြောတဲ့အကျိုး17ပဲ။ပြည့်စုံပြားဟောထားတာတန်ရုံမှာဟောထားတာရှိသေးတယ်။တနည်းသုံးကဟောတရားဖြင့်ချက်ခထမင်းကျွေးမွေးခြင်းထက်မယွင်းစင်စစ်လူတညင်းစာကျင့်သုံးကမြမေတ္တာပွားများကျူးကြီးများသည့်ဘုရားမြတ်စွာဘုရားတည်။တနည်းသုံးကဟောတရားနဲ့ထမင်းချက်ကြီးတဲ့ကုသိုလ်မရဘူးဆိုလို့ကုသိုလ်ရတယ်တဲ့။ဒါပေမဲ့အဲ့ဒီကုသိုလ်ထဲတဲ့ဒုတိယစာကျင့်သုံးကမြတ်
နုညစ်တဲ့ဆိုတာခန္ဓာလေးပြည့်စုံပိတ်ညစ်လိုက်အဲ့ဒီနုတညစ်တဲ့နုတညစ်ဆံအချိန်ဒီခန္ဓာလေးမေတ္တာပို့တဲ့ကုသိုလ်ကပို့ပြီးတော့ကြီးတယ်အားကြောင့်မေတ္တာနဲ့ထားကြမေတ္တာနဲ့ပွားကြမေတ္တာတို့တဲ့အတိုင်းတိုင်းတဲ့တဲ့များလိုက်တာကျင့်သုံးလို့ရှိရင်အဲ့ဒီမျိုးသမီးတယောက်အဲ့ဒီမျိုးသားတယောက်ကြီးကိုကြီးွားတယ်ဒါကြောင့်မေတ္တာထားယူကြီးွားကြပါစီလို့ပြောတယ်နော်မေတ္တာနဲ့ထားမယ်မေတ္တာနဲ့ပွားမယ်မေတ္တာနဲ့ပို့မယ်မေတ္တာပို့တော့နတ်တွေဆောင်းလျှောက်တယ်နတ်တွေချစ်တယ်လူချင်းချင်းနဲ့ချစ်တယ်မေတ္တာတို့ထဲမှာပါတဲ့အတိုင်းဥစုတက်ကောဆွမ်းနိုင်မယ်ဥစုဖြောင်းပတ်မယ်သူဥစုစသည်ပေါ့လေအဲ့ဒီတည်းအတိုင်းတကယ်ကျိုးစားမယ်ဆိုရင်တကယ်ကြီးဝတ်ထုတ်တဲ့ချမ်းသာဒါကြောင့်ဘုရားရှင်တရားတိတ်ကောင်းပစ္စုပန်မှာလည်းကောင်းတမလုံးမှာလည်းကောင်းအဲ့ဒီကောင်းမှများတော့အရသာတရားတွေတစ်ခါတခါကောင်းတဲ့အရသာတွေစားပါများဤပြီးတော့ငိုက်ချင်ကောင်းတာတွေစားပါများဤပြီးတော့ငိုက်ချင်ဘုရားရှင်တရားတွေဒီတိုင်းပဲစားပါများတော့ဤပြီးတော့ငိုက်ချင်သူ့ဆရာလေးဒီတိုင်းစားကံလေးစားတဲ့သူကအလွန်တမောရှိတကယ်တရားရဲ့ရတာကြိုက်တဲ့သူကြတော့စားဟာလေးကြိုက်တကယ်တရားလို့မလုပ်ရရင်နေနိုင်တော့ကိုကိုကိုကြိုက်မှမနေကြိုက်နေတာလားတရားစားကြည့်တော့မနေ့ပိုင်းဆိုကြပါစို့ပိတ္တတို့ရွတ်တယ်ဒီနေ့ကိုမိတ္တတို့တစ်ချိန်ရွတ်တယ်ဒီနေ့ကိုပဋ္ဌာန်းတစ်ချိန်ရွတ်တယ်မာသမယတို့တို့ဓမ္မစကြတို့ကိုတင်းကိုစွန့်နေတာပေါ့ကိုဒီနေ့တခါရွတ်တယ်လို့ဆိုကြပါစို့အကြောင်းအားဖြင့်ဆိုတာမယုတ်ဖြစ်ဘူးမတပိုင်းယုတ်နေကြတာမယုတ်ဖြစ်ဘူးနေ့ကကြမှာယုတ်မယ်လို့ခံနေ့ကကြလို့လည်းမဟာတော့မယုတ်ဖြစ်ဘူးညနေကြမှာယုတ်မယ်လို့ခံညနေကြလို့လည်းဘာလို့ရှုံမှမသိပဲနဲ့မယုတ်ဖြစ်ညအိတ်တော့မယုတ်လိုက်ရသေးဘူးဆိုပြီးအာကိုကိုကအဲ့ဒါမလုံးရသေးဘာလို့နေမှာမသိတခါကအဲ့လိုဖြစ်တယ်ဖြစ်တယ်ဘာလို့မသိအဲ့အဲ့ဒါလေးကိုလုံးနေကြယုတ်နေကြအရာလေးယုတ်ပြီးတော့မိတ္တာတွေပါဘာအဲ့လိုလုံးပြီးသွားတော့အဲ့တော့မှစိတ်တရှင်းစိတ်တည်းအေးစိတ်တည်းချမ်းသာလုံးစရာရှိတဲ့ကိစ္စတခုဘုမပြီးပြီလို့စိတ်ထဲမှာဆုံးဖြတ်တယ်ကိုကြိုက်လို့ကြိုက်မှမသိဘူးလေကြိုက်တယ်နော်ဒီအရာတကယ်ကောင်းမှန်းသိတော့ကြိုက်ပြီအဲရွတ်နေကြတဲ့သူပဋ္ဌာန်းနေတဲ့ရွတ်နေကြတဲ့မယုတ်ဖြစ်ဘာလို့နေမှာမသိဘူးမေတ္တာတော့နေတဲ့ရွတ်တဲ့သူမေတ္တာတော့မယုတ်ဖြစ်ဘာလို့နေမှာမသိဘူးတရားထိုင်နေတဲ့သူဒီတိုင်းဒါကြီးဒီတရားပေါ်မှာဟိုကကြိုက်ကိုကိုကကြိုက်မှမသိကြိုက်တယ်လုံးဝတဏှိကုံထိုင်ပါရဲ့တဏှိကုံရုပ်ပါရဲ့ဆိုရယ်ဆိုဒီလောက်ထိတော့မကြိုက်နိုင်ဘူးအဲ့ဒီမေတ္တာကိုတဲ့ဘုရားရှင်အမေကဒီသားလေးကိုစောင့်ရှောက်တယ်ဆိုတဲ့ဒီမေတ္တာကိုထူဆောင်ရှောင်းအထူးပို့ဒီလိုမေတ္တာပို့တဲ့အခါမှာအရင်ဆုံးမေတ္တာမပူကောင်းတဲ့သူတွေရှိသေးတယ်အရင်ဆုံးမေတ္တာမပူကောင်းတဲ့သူကမချစ်လွချစ်ရှုလိမ့်နဲ့ရန်သူလိန်ခွဲမလွဲတည်ဘဝအမြတ်မှအချမ်းဆုံးမချစ်မတတ်တဲ့သူလည်းအရင်ဆုံးမေတ္တာမပို့ရဘူးအလွန်ချစ်တဲ့သူလည်းအရင်ဆုံးမပို့ရဘူးဖြစ်လို့ရှုထားမယ်သူလည်းအရင်ဆုံးမေတ္တာမပို့ရဘူးရံသူကိုယ်ရံသူလည်းအရင်ဆုံးမေတ္တာမပို့ရဘူးဒိန်ခွဲတဲ့သူလည်းမပို့ရဘူးမလွဲတည်တည်သွားတဲ့သူလည်းအရင်ဆုံးမေတ္တာမပို့ရဘူးဘာလို့လဲဆိုတော့တောကတိပြီးဒီဝါဒီတဏှာတွေစသည်ဖြစ်မှဆုံးလို့တဲ့ဘယ်လိုမေတ္တာပို့ရမလဲဆိုတော့အဟံဟောက်ပြီးတော့ကိုယ့်ကိုယ်အရင်ဆုံးမေတ္တာပို့ကိုကျမ်းပါပါစေချမ်းသာပါစေကိုကျမ်းပါတယ်ချမ်းသာတယ်အဆင်ပြေတယ်လို့အခြားသူတွေလည်းကျမ်းပါပါစေချမ်းသာပါစေဆိုပြီးတော့ဒီလိုမေတ္တာပို့လို့ဒီလိုဆိုနော်ကဲနောက်တစ်ခါတော့မေတ္တဇံသောလောကသမိမနတံဘဝယအပရိမာဏဥဒ္ဒံအလုံးစစိရိစအတ္တပဒံအဝိရမသပတံဆိုကြပါမေတ္တဇံဥဒ္ဒံအထေလောကအရူပဘဝ၌၎င်းအတော်အောက်ပြည်လောကကာမဘဝ၌၎င်းတိရိယံအလေလောကရူပဘဝ၌၎င်းသဗ္ဗလောကသမိအလုံးစုံသောလောက၌အပရိမာဏအတိုင်းတံပမာဏမရှိသောမေတ္တံမေတ္တာနှင့်ရှင်သောမာနတံစိတ်ကိုအတ္တဘာတံအပိုင်းချာခြင်းခြင်းမြောင်းခြင်းမရှိသည်ကိုအဝိရံဒေါသဝုပိအတွင်းယံလည်းမရှိသည်ကိုအတ္တဘာတံသိစေယံမူအပယံလူလည်းမရှိသည်ကိုကတ္တဝံပြု၏ဘာဝေဘွားမြန်ရာ၏တက်ကောအောက်ကောအကုန်လုံးပွားပြီတော့နောက်တကဒိဋ္ဌံစရဏိဒိနောဟာတယသောယဝတ္တဝိဒမိတောဣဒံတတိအဋ္ဌိယယမမိတံဝိဟာရမိဒမာဟုဆိုကြပါဦးဒိဋ္ဌံစရဏဒိဋ္ဌံဝံယက်လျက်တော်၎င်းဒိဋ္ဌံယက်ပတ္တယက်ပြီးပြောစရံဝံသွားလျက်တော်၎င်းစရံဆိုတာသွားတာဒိဋ္ဌံဆိုတာဗာလဲလေရတ္တာ
สรณสระตวาระนิเตยโนสระไทนานิเตยโนสระบาละเนไทนาเตยานอสระไอฏาเตยานอไอฏาเตยานอบิดาละเนไอฏาเตยตวะยะนิเมปิเมสรณวะตวาเนยะเมปิเมนิเตยโนวะไทนิเมปิเมเตยานอวะไอฏิเมปิเม ยามะตะเจญญะลาวีระเมตโตเกนโตอิจิงไกเจเจสิติอัตตะภิยายีอิจิงไกเจเจไม่ใช่เวเนมังไกเพเนอะถะโตไกเมเจเกนโทฉิงซวยนะอิตันตะเรโทมิตรังชินปิสันตติโกอะไฏฐิยะไฏฐันภูวีระสอดติยายีปวงญะยายีมิตรังปวงญายีอิตะอิอามะยะจิยันตันตระโตนะโยอิมิตรังมะกินสันนิเจงโก ပြမဝိဟာရတိပြမရွေနေခြင်းဝွေထုမြတ်သောနေတိုင်းခြင်းဝွေအာဟုမြတ်စွာဘုရားတို့ဟောကြားတော်မူကုန်ပြီမေတ္တာထိုင်းတယ်လို့ပြောလို့ရတယ်နော်ရှိုင်းတယ်လို့ပြောလို့ရတယ်တွိုင်းတယ်လို့ပြောလို့ရတယ်စိုင်းတယ်ကြောက်ခံရသွားပါလေအရာကိုလည်းပါမှာပြောလို့ရတယ်တချို့ကအဲ့လိုပို့မရဘူးပါဠိပဲပါဠိထောက်မလဲဆိုရင်ထိတယ်ဆိုတာသိနေတော့ဘုရားဓမ္မတရားကြီးဟောတယ်ထိတယ်ဟောရိုင်းတယ်လို့မေတ္တာပို့လို့ရတယ်စ
ဒီမေတ္တာတရားကိုရှင်ပြီးတော့မေတ္တာဇန်နဲ့နေခြင်းကိုထုမြတ်တဲ့နေခြင်းတနည်းအားဖြင့်မြမဝိဟာရနေမြမာတို့ရဲ့နေခြင်းလို့အဖျံဟောတယ်လို့ပြန်ရှင်းပြလို့မိတ်ကဲနောက်ဆုံးကာရသွားမယ်ဒိဋ္ဌိဇာနုဂမတိနာဝန္တတရေနာသဗ္ဗံတော်ကာမေတုဝိနည်းကေတနာဇာတောကဝတိယကုဏာရီတိဆိုလိုက်ပါဦး ဒိဋ္ဌိဇံဒုက္ခကမ္မတိလဝန္တတရေနသဗ္ဗံတော်ကာမေတုဝိနည်းကေရဏိဇာတောကဝတိယကုဏာရီတိတောထုံမေတ္တာဇံယံပြီးတော့ယောဂီပုဂ္ဂိုလ်တိတဲ့မေတ္တာဇံယံပြီးတဲ့ယောဂီပြောပြီးပြောတာအဲ့ပုဂ္ဂိုလ်ဟာတဲ့ဘာဖြစ်လဲဆိုရင်ဒိဋ္ဌိဇံအတ္တဒိဋ္ဌိတို့လေလူပကံမမဆွဲယူမကန့်ရောက်ဘူးရဲ့အတ္တဒိဋ္ဌိတို့မှာမရှိတော့အတ္တဒိဋ္ဌိရှိသေးတာဒိဋ္ဌိပြုတ်ပြီတဲ့ဘာပ
စိတ်ကိစ္စပြောရင်ဘာဖြစ်ပြီလဲ။တော်တော်ပဲဖြစ်ပြီ။တကယ်မေတ္တာဆန်ရှင်တဲ့သူဟာလေ။တော်တော်မေတ္တာဆန်ရပြည့်သောယောဂီပုဂ္ဂိုလ်သည်ဒိဋ္ဌိဆန်အတ္တဒိဋ္ဌိတို့လေးဥဒုပကံမှမဆွဲယူမကရောက်မှုရဲ့သူမှာအတ္တဒိဋ္ဌိမရှိတော့ပါ။ဒိဋ္ဌိကွာပြီ။တိလဝါလောကုတ္တရာတိလရှိသူဒီလောကုတ္တရာတိလနဲ့သူမှာရှိသွားပြီတဲ့။ဒသနိနသောတပတ္တိမဉ္ဇဉ်ဖြင့်တမ္ပန်သောပြည့်စုံသူသည်တမန်သောဖြစ်လျက်သောတပတ္တိမဉ္ဇဉ်နှင့်ပြည့်စုံတဲ့သူဖြစ်သွားပြီ။ဘာမဉ္ဇဉ်တဲ့လဲ။သောတပတ္တိမဉ္ဇဉ်ဆိုတော့အရင်အတည်းနဲ့ပြောမယ်ဆိုရင်သောတပန်ဖြစ်ပြီ။သောတပတ္တိမဉ္ဇဉ်နှင့်ပြည့်စုံသောတမန်သောပြည့်စုံသူသည်တမန်တမ္ပန်သောပြည့်စုံသူသည်တမန်သောဖြစ်လျက်ကာမေတုဝတ္ထုအာယုံကာမကုံတို့၌ဂိတံဂိတိတာမြတ်တွေ့တာမမောခြင်းကိုဝိနည်းတစမကျွင်းအရှင်းပေရှာပြီးတော့ဇာတုစင်စင်အကံအမှန်မင်းပုဏ္ဏနောက်တတပံကဗ္ဗတယံပရိတန်တိနေခြင်းသောနာဤတိမယောင်ရတော့ပြီနောက်တခါပရိတန်တိနေခြင်းအကြောင်းမရှိတော့ဘူးတဲ့သောတပံဖြစ်သွားတယ်အလွန်ဒီအလွန်သောတပံဖြစ်ပြီးတဲ့သူတွေကအလွန်ပရိတန်တိနေရရင်ခုနှစ်ဘဝနော်ဧကပိစံသောတပန်နဲ့ကေကောလံကောလသောတပန်နဲ့တတခတ်ဗရမသောတပန်နဲ့တဘွားတဲ့တခါလဲယန္တာဖြစ်သွားတာတချို့อ่ะတချို့อ่ะဟိုခုနဘွားတတခတ်ဗရမဆိုခုနဘွားပဲအများဆုံးအဲ့လိုပရိဒဏနေတည်ပြီးတော့ယန္တာဖြစ်သွားတယ်သောတပန်ဖြစ်သွားပြီဆိုရင်တော့အပေလေးပါရုပ်ဆရာအကြောင်းမရှိတော့အဲ့ဒါခုမှအကြောင်းကျိုးတွေညီတော့ဒီလိုဖြစ်အောင်လုပ်ထားကြရည်အဲ့လိုမှမဖြစ်စိတ်မချဘူးဒိဋ္ဌိဉ္စသုဘကံမှာတိလောဝါတ္တရိနာတံပံသောကာမိတုဝိနည်းယခေတ္တနာယိဇာတုသောပတိယကုဏာရိတိနောက်တစ်ခါပိဋကယမနေခြင်းတော့နေဒီရောခဏခဏပြောတဲ့စကားယူပြောရင်တော့အိမ်မပြန်ကြတော့နေဘယ်မပြန်ဘူးလားဒေါ်အီအီချွန်ရင်တမီးအိမ်မပြန်တော့နေနာဘယ်အိမ်လဲဆိုတော့အပယ်လေးပါးတိဟုတော့အိမ်အပယ်လေးပါးတိဟုတော့အိမ်ကိုပြောတာပမတ္တတနာမသတ္တရောအပါယတက္ကိယတ္တံ
ပမတ္တနာမှာမိမိရောရောပုပ္ပဆတ္တနေတဲ့သူတွေဆတ္တရောအပါယနရတ္တိဆံပြည်တာသူတွေကိုဆိုတဲ့အပေလေးဘုံဆိုတာတက္ကကိရတတိတာကိုပိုင်အိမ်နဲ့တူတယ်မိမိရောရောပုပ္ပဆတ္တနေတဲ့သူဟာကိုပိုင်အိမ်ကြီးနဲ့တူတယ်ဘယ်ရန်လဲဆိုရင်နရတ္တိဆံပြည်တာသူတွေကိုခေါ်တဲ့အပေလေးဘုံဆိုတာကိုရဲ့ကိုပိုင်ကြီးရဲ့အိမ်မပြန်နဲ့ဆိုတာအဲ့ဒီအိမ်ကိုမပြန်တော့နဲ့လို့မပြန်အောင်ကိုမကိုမကံအားတွေညာအားတွေဝိရအားတွေရှိတော့တခဏတည်းလောက်ထားလို့အဲ့ဒါလုံးမထိုင်တော့မပြန်ကျင်လည်းပြန်ဒုလည်းပြန်ပါလုံးမထိုင်ဆရာလေးလည်းပြန်ပါဘုလိုမဆိုလေလုံးမထိုင်အဲ့ဒါလုံးထိုင်ရင်ပြန်ကျင်တော့မှပြန်ကျင်တယ်ပြန်ကျင်တယ်ပြောလည်းမပြန်ဘာဖြစ်လို့ကိုကလုံးထားတာလဲနော်တခဏတည်းလောက်ထားအီးမပြန်ကြတော့လေနာယီစာတို့ခမတရားခုနာရီတိစီသာဓုစစ်စစ်ဧကံအမှန်အဖြစ်တဲ့ကဗ္ဗတယံပရိတန်ဤကြည်နေခြင်းတို့ပုဏ္ဏနောက်ထပ်နာဟိဣတိနာရိတိနာဣတိမရောက်ရတော့ဘူးတော်တော်အားပါတဲ့စကလုံးကကိုယ်လည်းကြိုက်တာနော်ချက်သိမ်းထားလောက်ကြိုက်တယ်ဒီနေ့ဥခီးကြီးတွေပန်းလာသိမ့်မလန်းဖြစ်တဲ့ဒိုင်းတိုင်းဇာတော့ကဗ္ဗတယံပုဏ္ဏရိတိဖတ်ပြီးတော့ဒီလမ်းထွက်တာနောက်တော့ကပရိတန်ဤပြန်ရတော့ဆိုတော့ကောင်းတယ်ပရိတန်ဤနေရတဲ့ဒုက္ခနေရတဲ့ဒုက္ခပေါ့ဒီကောင်းပါနဲ့ဆိုတဲ့အမိဒုက္ခဝသိကောင်းတယ်အမိဝမ်းပိုက်တဲ့ကုလဆင်လာနေရတဲ့ဒုက္ခနဲ့တဲ့ဒုက္ခကိုခံပဲဒီသွေးတန်ရေးရေးတဲ့မှာကုလဆင်လာနေရတယ်တော်တော်ဒုက္ခကြီးရတယ်အခုတကယ်လုံးထားတဲ့သူကြတော့နိုင်စားတော့ကဘာတည်းရပြန်လာတယ်ပင်လေးပါရောက်စီအကြောင်းကိုမရှိတော့ဇာတုစင်စစ်ဧကံအမှန်အဖြစ်ဧကံအမှန်ပဲတကယ်ကိုတဲ့စစ်စစ်မှန်မှန်ငါပြောမယ်ကဗ္ဗတယံပရိသန္တိနေခြင်းဆိုတာဟုတ်တယ်။ခုနနောက်ထပ်တစ်ခါတည်းနာဤရောက်ရောမရောက်တော့ဘူးတဲ့။ဘာဖြစ်လဲဆိုတော့ဒိဋ္ဌိဉ္စံအတ္တဒိဋ္ဌိကိုမှမရှိတော့ဘူး။ဒိဋ္ဌိဉ္စံအတ္တဒိဋ္ဌိမရှိဘူးဆိုရင်ဒိဋ္ဌိပြုတ်ရင်ဝိသိကိစ္စနဲ့အော်တို့ပြုတ်။ဒိဋ္ဌိဝိသိကိစ္စပြုတ်တဲ့သူကတိလဝါလောကရဏတိလနဲ့တူမှရှိသွားပြီတဲ့။ဒိဋ္ဌိလည်းပြုတ်ပြီးဝိသိကိစ္စလည်းပြုတ်ပြီးဆိုရင်လောကရဏတိလနဲ့တူမှရှိပြီဆိုရင်ဓတ္တနိနာသောတပတ္တိပညာနဲ့တံပံတော်ပြည့်စုံပြီ။သောတပံဖြစ်ပြီတဲ့။အလိုသောတာပန်ဖြစ်ပြီဆိုရင်ကာမေတုဝိနည်းဖြစ်တယ်။ဝိတုအာယုံကာမဂုဏ်ကြီးအပေါ်မှာတွေ့တာမောခြင်းကင်းပြီတဲ့။နာယိဇာတို့ကမ္မတရားပုဏ္ဏတိနောက်တစ်ခါပိဋကတိနေခြင်းဆိုတာရှိကုန်မရှိတော့ဖြစ်စရာအကြောင်းကိုမရှိတော့အိမ်ပြန်ပြန်အကြောင်းကိုမရှိတော့အိမ်ကိုမပြန်တော့နဲ့ကဲပိဋကတုကလေးရုပ်ပိဋကတုကလေးပွားပြီးတော့အိမ်မပြန်အောင်တက်နေတဲ့များကြိုးစားပိဋကတုရွေးနေပြီးသားတာပဲနော်အိမ်မပြန်အောင်မေတ္တာလေးနဲ့ထားပြီးတော့မေတ္တာလေးနဲ့ပွားပြီးတော့တောကိပါလည်းជីវ័តတုတ်တပါစေတောကုရဏမှာလည်းជីវ័តတုတ်တပါစေခုလည်းချမ်းသာနောင်လည်းချမ်းသာပြီးတော့ဒီဘဒီယုတ်ဒီခန္ဓာနဲ့တရားဉာဏ်မြတ်ရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကဲမေတ္တာဘုရားဝိကလေးဆိုရအောင်ဆိုလိုက်တတ္တလောကရဏလူနှံ့ပြမာတွေယဖယဤတရားစေတည်ယုတိလေးစားချာဖို့စေနိဗ္ဗာန်စံမြတ်နိုင်ပါစေနိဗ္ဗာန်စံမြတ်နိုင်ပါစေလောဘဒေါသမောဟခြင်းဝေဤမိသောမာကြီးမာတလီနိဗ္ဗာန်ရောက်ကြောင်းတော်ကောင်းတရားတွေကဗာတိတညာသုံးပါတိုင်ပါစေ ကုမေကိသဝိဝိသတဝသုမကာယံဒုပါဏိနောဝိကိသဝိဝိသတဝဥဇောသုမကကောပဝိပါဏိနောညာလသောသောသတဝအမောင်းစွာသောအလုံးသောတရားနာပရိသတ်အမောင်းတော်ကောင်းတို့သည်ကုမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖို့တဲ့ဝိကံလံကောင်းလံဉ္ဇလံယုတ်လံဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းဖြစ်တဲ့မကင်းရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမမှန်ယံတို့လိုက်သွားနိုင်ကြပါစေကောင်းတည်းအဟံဤတကားဖြစ်သောတရားဟောစီယံအကစီယံနာမသမောကျွန်တော်တည်လည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းမဟုတ်တဲ့ဝိကံလံကောင်းလံဉ္ဇလံယုတ်လံဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကင်းရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်သူမေကကောအလုံးသောတရားနာပရိသတ်အောင်တော်ကောင်းတို့ကို
Nhi vẹn yào châu chi gọn tù có mò xoa phú sông phí nè yu. Tiếng hô bó nhuộm dần xô xô mà đi đi hữu sinh của đại ngạc lệ. Nhi vẹn yào châu chi gọn tù có xoa lây toán này đẹp bố cổ tí. Bà vì quý yên gọn xoa mà tùy phí nhạc là gì gọn tật tí. Sí, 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 sí,